ဤလနံဘာနာဝိတိဟုတ္တဟုတ်တော်ဝါခန္တိတုဤလနံရှုံချခြင်းဆိုတဲ့သဘောတရားကိုဝိတိဟုတ္တကြောလလုံးရောက်သောစိတ်ဓာတ်ရှိကြကုန်သည်ဟုတ်တော်ဝါဖြစ်ကြကုန်၍ခန္တိတုခေစားကြလေကိုဤသမ္မပါကောင်းရသမ္မပါယကောင်းသောဆိုပြီးရှုံချတဲ့စိတ်ဓာတ်မရှိဘူး မဆလာအစရှိတဲ့အမွေတိုင်းဒီမပါကောင်းရလားမပါရအကောင်းလားဆိုပြီးရှုံချတဲ့စိတ်ထားလည်းမရှိဘူးအနတ္တကမကောင်းဘူးဆိုပြီးတော့ဒီလိုရှုံချတဲ့စိတ်ထားလည်းရှိသလားမရှိကြဘူးရှုံချတဲ့စိတ်ထားကိုကြော်လွန်မြောက်တဲ့စိတ်ဓာတ်ဖြင့်သာလင်းစားကြတယ်ဒီကြီးမများဘူးနော်နိဗ္ဗာန်သွားမယ်တရားကောင်းတို့ကသိပြီကြီးများနေမယ်ဆိုလို့ရှိရင်တော့ဒုက္ခင်္ဂမအစာရနဲ့ပတ်သက်ပြီး ရာဂဒေါသအစရှိတဲ့ကိလေသာအငြိအကျိတွေကလူလီပေးကြံပြီးတော့မလာဘူးလားဒါလိမ့်မယ်ဒါကြောင့်ဒီသတိမောင်းနှံနှုတ်ကမိမိတို့စားလိုက်တဲ့အာဟာရနဲ့ပတ်သက်ပြီးတော့စားမပါလို့အခြင်းမပါလို့အမွေးနံ့တာမပါလို့ဆိုပြီးရှုံချတဲ့စိတ်ဓာတ်မရှိဘဲစားကြသလိုနိဗ္ဗာန်ကိုသွားလို့တဲ့တရားဘောဗနာကြည်ကြံကြုတ်ကိုပေါ်မြတ်အထုတ်နေတဲ့ယောဂီလိုခေါ်ဆိုအပ်တဲ့ယောဂဝတ္တရပုဂ္ဂိုလ်သူမြတ်စွာ
Aridina Lukina Nira Dina Duana Donia Dambeki Badadi Eombina Badawa Goima Bose Dadi Gagaduna Kadina Dehidi Eondayagawa Ahilendina The Badabani Wisaranda Amuga Muga Damado Abandana Nahilia Dadarana Wazani Yadi Ima Owada Nodarandina Brigonzi Dabo Yoga was right, your hand or tire may say telling good bone and snake can be beyond it. Eva, Miva, E. Umbama, do the Lian Pina, but I'm going to be to a Yashi get in Sido. Imina, Adagona, but Adri Dina. Nyza, Nazan, and do Nedo. Looking at Jana, Laza, the Nira Dina, Yadamasido, Imina, is something, but Yoshi never any. Nini Zare, Tamine, do need it, Nozare, Tamine, do need it. Janan, Yada, Jimmy, need it, D. Saharaki, Bajoshi Male. No? Duana, Donia, quiz, a quenak, Danto Harago, Becky, Venta, Tabula, Jagona, Idi, Evan, Ido, Limpina, Badawans, Swango, Muli, Ahilin, Dina, Shunjari, Saint Amashiwe. Pre Bodhi Dabo, Pomit, those on Limbe. Nyeza kweza, noaza ne do nide, di janda nide, yada masjide, sampi, ba joshi male sobi. Ta, iso ne goho kweza kweza dwa bi tebi lai jaro, sobi, di lo sango shongchare sita, masjiba dine. Shongchare sita, masjiba dine, saba, hara suraka, gaunye le gaunme ma gaunto le, sip, no? Nadeku, go iman bonze de di gaga tu naka dina dehi. Abemido, Bogo, the Dawa, the Iman, Igedo, the Son Aram, Yogo, Bose, the Disan, and Dani Gagaduna Gardina. She quit Sadido, Adehi, Belebido, Idi Evan, Ido, and Diagawa, Bedu, the Luciano Muli, Ahilin Dina. Shunja, those say Damasi, very Bose, Dava, who with those on the Bay Lucian Suragaro. Yado Akibol, Mimido, Lucian Yama, Winnegiva. Asenda and your mother, a gondol go to Jenny, say that Yano Afi, Sija, Vare, Dodole Amadano, Mansho, Sure, Bonsan Lubo. A gondol, Lunin Bimelu, Mimiga, Lunin, Sayan, Mesido, Tintin, Leo, Bayon, the Kadian, Luba. Are you Lunin, Jingamadi, Esa Haraga, Magondo, Bafile? Dilo Azamu, Budu Safale. Gidi, query that Bobby, Julia Basovi, Dilo, a Lucian goes soon, Shunchade, Saint Tafi. Yogi Bogotra Masavane, no? Belufiamle. The Badabani Wisranda Amuga Muga Damado Abandana Nahili Yadadarana Wazania. A fierce in someone, somebody. Amuga Masoma, the Hodawa Pibali, Muga Damado, so I de Bogo, who we call the Mugado. Bada Bani, the way go less well here. We surrender Sanga and Lunga Lele Jesalia, she thought that to Yahando the
Abandana nebare ludana guleve nahiliya mishongchaliya Abandana nebare kongbade ludana guleve nahiliya mishongchaliya Dadara belune de bogogo nawazani yamate meme mabilo liya Idi ima owada igedodo piyashin asumba owada go anodrande na asin liyangye omida fibri bongida bofume dongzong daibi Piyashin asumba tat no? ยะสุระยะยะเดซงกันตั้วบีซอยิงเบลุสิทธะยะมะเนอะมุกะมิมิกะมะซ่งมะอะระมันเนดาบิเนลุงะซ่งงะอะลุขอตะมุยะละออินทรีย์ทิกขะลีเนตั้วยะบาไลเนจิงกะมะตะมิคลีเลซั่วบีระซ่งลุงกะแลเลนี้เดทุยะฮะเนเนนี้หลุลุชิยิงแลสิทธะกะดีอะหลุชิงโกต้อหมดีหลุบะวุฑุอะบอมะชุ่งชะเรสิทธะมะชิยะคันญัญญะเลหลุไลลุเล ดีหลุบะวุฑุอบอมาดีหลุอหลุชิงอบอมาชุ่งชะเรสิทธะไม่ใช่หรอกเบลุนี่เนี่ยอหลุชิงโกไม่เทแม่เนี่ยเบรอมะไม่หลุบบันเนี่ยถ้าพระญาติสงฆ์ท่านมิมิเราพระญาติเนี่ยตาตระเรามามีติณีไถณีเนี่ยปุพพมังแก่เนี่ยดีหลุสงฆ์ท่านเนี่ยพระญาติเนี่ยสงฆ์ลิติโกโยติสาอุทธิยะปันสินปีไล่น่ะปุจิโกไม่รู้กูล่ะดูอ่ะดิกูหลุเตียภาวนาอ้าถုံนี่แหละอปัญญีนี่มาจิบอกเนาะ มิมิเบิกะเลกะลิสีซ้ายอยู่แม้อคันเนี่ยปิ่บเปลี่ยนพันธุ์นี้เบิกะเลยซื้อยินเจตุตอลนเตนบ่บ่ก้าวมุล่ะก้าวมาเลยชุ่งแช่เลยสุเรสิทธะธรรมทาติเนาะยัตถะสะนอุปมาตะมิ้วดากะอุปมาโกเนาะนัมเบอร์โกอะยะยุนชาเสดะบ่วยอะนี้เนี่ยณะลงท้วยบ่แม้นอุปมาตะคุยัตถะสะดีนะจงชั้นภะก็ไม่ชั้นภะก็ตะวะพุทธะมัมมะพุทธะที่อัญญะเมญญะอะติเมญญะตุ ตมะกะตัมโพธัมมะนะหุตวะคะติตุยัตถะสะอุปมาตะมิ้วโตกะเอโทสนิมังนะณุตะโตติดุษันติอิภะกะอภโธติเมชังกะอิภะกะอภโธติตวะปุฑโฑติยะตะติมัมมะปุฑโฑงะยะตะติอิติอิโตหลิงอิญญะเมญญะอะชิญญะเตียวติเตียวโกนะอะติเมญญะตุมะเทแมเมมะปุจะอะลิโกทังกะงะตั่วทังกะเนตั่วทังกะงะตะทังกะเนตะโสปิดีโลตุเนตุ มันที่ไม่มีปิโลโลดะสิทธะที่อตาก็ซะนี่ได้เฉยคําว่าใช่ล่ะไม่ใช่จ้ะบุตะแม้กาญญญญตสิทธะชื่อจักรคนนี้พี่เวตมโฑธรรมนาอตุตุกะวัญญ์ญ์ญ์ปยาตสิทธะชื่อจักรคนนี้หุตวะชื่อจักรคนอยู่คาเรนตุเคสะจะเลโกอีญีญีญีเนี่ยวันปันตันตาภิวัญญ์ญ์ญ์สิทธะเนี่ยเคสะเลวัญญ์ญ์ญ์สิทธะสระกะดีโลตุบ่ตุจินะเดสิทธะโลပြောล่ะบาดีอตาก็ซะยะโลวันตานี่เดสิทธะดีโลပြောลุยเนี่ยบ่คุเนาะ နောအတူတူစားတော့တဲ့အချင်းကလေးမှာတူနဲ့တူကြီးတူကြီးပြူတဲ့စိတ်ဓာတ်ဖြင့်သာစားကြတယ်အခုလိုအများစုပေါင်းပြီးနေထိုင်တဲ့အချင်းကမှာအစာရကိုစားလုံးတဲ့အချင်းကမှာတူဘောတူမကျင်တဲ့စိတ်ဓာတ်တွေဖြင့်စားနေကြမယ်ဆိုရင်အကုသို့တရားတွေထပ်ပြီးမတိုးပါဘူးလားတိုးပါလားတူဘောတူကျင်တဲ့နေတဲ့ကြီးပြူနေတဲ့စိတ်ဓာတ်ဖြင့်သာအစာရကိုစားလုံးကြပါလို့ဒီလိုပြောခြင်းနော်ဒါကြောင့် เอวะเมโหมิฏฐาปัตตะละปิฏฐะวายัตถะเอกิสสะก็ตุมมาทิฏฐานะตัตตะติณิกรณะองค์มาริตุปะคลันตานะอหิณฑันฑานะวิสัตตะมัตตะภิโอตัตตะปะนะเมญญะติมยัมปะนังกะนะกะฏะฐานิปะนิฏฐานิสีปะราตินิละภามาติติละหนเตตัพพะมะสะริอะติเมญญะติเอวะเมโหอิอุปมาอะตุตะลิปิฏฐะปะนะสะก็ละวิฏฐะวายะกะติสิโต ยัตถานามอุปมามีติกะเอกิสสะอโชตปกโกติองค์มาริตุสลีกะกงโตเนปะคลันตานันสุภิเวทัจจะกงโตอสาหะระโตกะอหิณฑานะเลเลชะพวยเลยะสิจะกงโตตุมมาติฏฐานะอะสิญพะยะโตแกโตตปกโกรอปกโกรอะนิการณะอะจองมะสิบะเมเลยะ ก็อะเปมีโตตะจองเตียวโตปกโกติตัตตะติตัตตะติเปตัตตะติเปหลุละตะนิ โอ้อาชีพญาติโตอาวิสัตตมาตาปิมวยมีเกอะยิงกะตอแล้วเพดันตะบะปิตุติอิหุเยนะเมญญะติอ้อมเมมัตติมุไม่ใช่บามยัมปะนะพระญาติโตดิกะกะตะกะตะทานิยောက်ลิยายောက်ลิยาอะยะไหนปณีตานิสีวราตินิมุญญะเตสวัตตังกังจองเสปิสีเลบะโตโกละบามะยะหล่วยเตตะโบชิจะบะโกอิอิติอิโตหล่ยินทีละหวะเตทีละชิเตอะชิงกงอะชิงญาติโตโก ทีละวันเดทีละชื่อจักรก็ตามธรรมสารีตรินทรงบ่อาชิญญะตกก็อติเมญญะติมะเทเมมีปิโลภิณีตะเปอีตะชั่วตะชั่วปุพพะเนาะปุพพะไดเนาะไม่สรุปบ่ซ้อนเลยยะบิตะงันเลยยะบิจองเลยยะบิเสเลยยะบิโซจะบ่าซุเนาะ
哎，那必须的吧？也是来点钱看嘛。先别这个，多把点准备点，那个工人嘛，心里的。啊，啥啊？那个奶奶比小辉三到你的不过的些的，你老不过没有的过，白老不过个，叫么媳妇弄嘛嘞？啊，先别这个老不过没有的过，没你的每天应该到来路没走的，谁看心情嘛去？路啊，刚忙到地界嘛，地没这边头搞的，别你啊转转。有理啊你啊妈妈妈的穿你等啊你叫你谁的比谁的压出来都把心脚把的三里片抓龙里的特别多这人都没破骨都阿波内对了是的先讲先讲的阿波内没听没明比如留在谁唱的就心脚的这是你把下巴的脸没多少路标路样了没有吧不先落得个地的没听到几把现在你不如他也得背影你还能没听见来批判的这个比如给的没告诉阿古多干这个就被我养开会对你的哎对算一下子了没一下子第六不够的第六没事的不够的不要的批判了没批判这个第六是你的多少高的人都没都批判的你还能没听见呗下面的都个算没一下子第六没要的不够的多比如秘密的个没听没明没听连上漏点的了漏点嘛不那你老没听没明白的你在楼上过应该比较偏心个都站在空门被路花茶嘞到底那老板的个人老给他比不到不一样的那谁都一年变得来被夸的变得的但是他的被夸的不一样的好的一个人的阿姨的呀都快呀到头一行的那老板的个人老给他头了不错的个人就说就ये ना लाभा दगारा दिलोगिना थोला मुझो दगारा अजो असोपिं अभी बुद्धो लम्बो फिजी के लम्बो फिजी कहिया तो बढ़ियादीना सीधा दिन जों जोंगे ही अधी तो सीधा सीधी हो दवा फिवे तो थोया तो दी ये ना लाभा दगारा दिलोगिना थोला मुझो दगारा अजो असोपिं अभी बुद्धो लम्बो फिजी कहिया तो सीधा सीधी बढ़ियादीना सीधा दिन जों जोंगे ही था तो सीधा सीधी हो दवा फिवे इन्हें मिमी मा अच्छा दवा गंदा बेदरे बिकू दिला को चिम्यान लोटे यहाँ डॉटो को अति मिन्या डी मचे में मिपी लो यूनी डा बे ई डन डाटा थो यहाँ डो ई डन थो मचे में मिपी लो चिंडी का बिकू चिता यहाँ डो डाटा थो यहाँ ई डन थो के तो मचे में डाटा मोगा पुरी डाटा थो में फो में नी बामा चिनी फिर तो योजा ई डन थो के तो मचे में मिपी लो यूनी चिंडी का निगरा डन निन्या डाटा चिमी सोता चिंका गला बाडो निगरण ने निन्य तथा सीमित वादा चिंगा गला दो बालो अही दाया अजोजीवा में यालों हां दो काया सिंहाया लोग हां होती फिर भावे ई इलोपिया होता ना दिला सीने दे चिंगों अशेम्या देगो मिमी लोग मचे में मिमी रे बैठा माले मिमी गला देते या भी बुजो दे खानिया भी नमे गले दे जीने भी ऐ चिंगा मा ला बुजो खाया so that di the body ada kan, lama fizi tadi sejak mimi makan wan nabi di dia ada kan, tengok yang ini tadi sejak si ni dek mimi kan, mimi mak ada bapa dia di lagu cemian tu dek, cengok cemian dek gua mimi kan, di lala bapa gua, aje kami lo abu zada gara ni gua, aje kami nama jimu gua, aje kami lo mati lezat lo deh, na, mati mami bilau ni dek, bilau mati mami bilau ni dek, bapa gua pihak cengok, moga buri tak. मैं भोने बामा अच्छी नी पी नी रे योजा ले दिलो खाओ दो सौ ठा पारे ये मौका पड़ी था दो नौ घर नम योजी पारे ये बामा मैं भोने बांगो बैठो मा मैं यार देख दे बोगो पिके ये ले चो बोगो म्यो बो म्यो सो प्यागा मौका पड़ी था लो खोरे ये बामा मैं भोने बां ये ले जा पी बी मेलो प्याजी मौका पड़ी मैं बोलने बामा अच्छी नहीं पी नहीं दे नियाँ आ मिमी ये दिन तो मैं पी नहीं दे दिला को चिम्या नो नहीं दे ऐसे कौन ऐसे में दे अब बोले मिमी का लड़े तो यारा को गोंयू बीरो अब बुजो का यारा को गोंयू बीरो ना मैं जी नहीं रा को गोंयू बीरो मटीले जाल दे लगा फंड जामियोरी मिमी का अधिक सेवु था रे बार मिमी भोग ले का आगे उन्हें रे अदर ला ला बारी बोम जा रे अबूजो खाय रे गोंदरी निकी मिमी लो ला में जा रे बोगो अयोधे लिम्या में खाय रे बोगो ना में मजी रे बोगो रे गो अठेंदे बुरो मलोगु भाभी लो ले दिलो ला ला बाने बानी रे बोगो अबूजो में खाय रे बोगो ना में मजी रे �
Dilo dila chini de asengong asengya de ko tabi mimi ka mati leza bilo chini mati mami bilo chini mimi adwe nenye nadra asengya zada asengka galaro balo adyo siwa mebo ya siya duka ya po ya adwe adyong chide sabido miyasa fiya so soma ta no tajo ewa gensi anati mi jajwa tabi hi tabi masari hi tade tame gina namo damani na ho dava pribodhi dava ewa ito ne กินสีที่ส่งที่เอาตัวผู้กู้ผู้กู้อภิวัฒน์ไหนมาณที่มีเจตวามาที่ไม่มีมาอยู่มุ่ยด้วยตั้งแต่ที่ตั้งยามาสารีหีขันติโนตรินโนมาดูเนตตาเดนุตระกว่าตั้งแต่กินนั้นยิ่งยอดสิทธิ์ที่ตั้งหมดมาณีนาวามยอดจีบอยู่ตั้งสิทธิ์ที่ฮอดวาสีเวบริบุญที่ได้บังพงเป็นต้องส่งเต็มไปอีรู้ว่าอภิวัฒน์ไม่ที่เลือดลึกเช่นนี้ดีสิจักไม่ใช่เวมีมีเจตินโนมาผู้กู้อาลุเนตตุระกว่า ยี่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 
တ်1ကဘာလဲနော်နံပါတ်1ကဇနီးမောင်နှံ2ဦးတို့ကမိမိစားနေတဲ့အသားသားရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာတွေ့တယ်မေမောနေတဲ့စိတ်ထားမရှိဘဲနဲ့စားတဲ့အလေအလတ်လို့ခေါ်ဆိုအပ်တဲ့နော်အလေလတ်မှာတည်နေတဲ့စိတ်ထားအလေလတ်မှာတည်တဲ့စိတ်ထားဆိုတာကကန္တာရခိကေကိုကျော်တော့လွန်မြောက်ချင်းနေတဲ့စိတ်ထားနဲ့အစာအာဟာရအပေါ်၌လိုလတ်တတ်မဲ့ခြင်းကင်းပြီးတော့သုံးဆောင်ခြင်းဖြင့်သုံးဆောင်ကြတယ်အဲ့ဒီတိုင်းမေယဟန်ဆိုတာကမိမိရရှိလာတဲ့အစာအာဟာရအပေါ်၌လိုလတ်တတ်မဲ့ခြင်းစန္ဒရာကတရားကင်းကင်းရှင်းရှင်းဖြင့်သုံးဆောင်ရတယ်ဒါကနံပါတ်1နံပါတ်2ကတော့ဒီဇနီးမောင်နှံတို့တော့ကမိမိတို့ရဲ့သားလေးရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာအယိုတွေအကြောတွေအရေးတွေဖယ်ရှားပြီးကောင်းတို့ရရအသားတွေကိုရွေးချယ်ပြီးမစားကြသလိုမိမိတို့လက်ကိုဆက်ရောက်လာတဲ့အသားကိုသာလျှင်ဆက်ရောက်သည့်ပုံစံအတိုင်းသာလျှင်စားကြသလိုပဲအလတ်တို့ပဲယဟန်ဆိုတာကကျန်းတဲ့အစာရကိုပဲဖြစ်စေမွန်မြတ်တဲ့အစာရကိုပဲဖြစ်စေရရှိလာတဲ့အချိန်ခါမှာဘယ်လိုအစစာကိုပဲဖြစ်စေရောမှွင့်ပြီးတော့မိမိဘက်ကနေစပြီးတော့အစဉ်တိုင်းစားရငုံနေကြတယ်လို့ခိုးရက်ဒီရက်နဲ့မစားရဘူးကောင်းတို့ရရလေးတွေကိုရွေးချယ်ပြီးတော့မစားရဘူးအစဉ်အတိုင်းမိမိဘက်ကနေစပြီးတော့စားရတယ်ရှင်းသိခဲ့တော့နော်အစဉ်အတိုင်းစပြီးစားရတယ်ဒါကနံပါတ်1နံပါတ်3ကတော့ဗာလဲအစာရကိုစားလိုက်တဲ့အချိန်ကမှဒီသနီးမောင်နှံနှုတ်တော်ကလည်းပင်ရောက်သည့်တိုင်အောင်အားရှိပါရှိတဝါကြီးစားကြသလားမစားကြဘူးအနည်းငယ်အနည်းငယ်တနေ့တနေ့မျှတရုံလောက်သာစားကြအေးဒီပုံစံတည်းမယ်ယဟန်ဆိုတာခုနကဟာရဟာရဟာကပုံနာအစားရှိတဲ့ပုံနာကြီးတွေလိုရလိုက်တဲ့အချိန်ကမှအလိုရှိသလိုဝမ်းပိုက်ပြည့်အောင်စားကြရမလားမစားရဘူးလေးလုံးငါးလုံးစားလောက်ချမ်းပြီးတော့ကျင်းကြံနေတဲ့အရက်အစာအိမ်ဒေသလေးမှာရေကိုတောက်ပြီးတော့နော်အစာအာဟာရကိုမိမိရဲ့အတိုင်းအတာနဲ့နှိုင်းချိန်ပြီးတော့စားသုံးရမယ်ဒါကနံပါတ်3နံပါတ်4ကြတော့ဗာလဲဇနီးမောင်နှံတို့တို့ကအချင်းချင်းဝန်တိုခြင်းမစ္စရိယအညစ်အကြေးတွေကင်းပြီးတော့ဒီအစာအာဟာရကိုစားကြသလိုစင်ကြယ်သောစိတ်ဓာတ်ဖြင့်ဒါလည်းအစာအာဟာရကိုစားကြသလိုအလားတူပဲယဟန်ဆိုတဲ့ဆွမ်းရခဲ့မယ်ဆိုရင်ဝန်တိုခြင်းမစ္စရိယအညစ်အကြေးကင်းပြီးတော့လူကံပုဂ္ဂိုလ်သီလရှိတဲ့တရားကောင်းတွေသာတွေ့ခဲ့မယ်ဆိုရင်အကုန်အလှခံလောကအကုန်လှူပါထက်ဝဲအလှခံလောကထက်ဝဲလှူပါကျင်းကြံနေတဲ့အစာကုန်သာစားခြင်းဆိုတဲ့သာရဏိယဂုတ်ကိုဖြစ်ကျင့်ပြီးတော့အစာကုန်စားတယ်လေဒါကတစ်ချက်နံပါတ်၄နောက်နံပါတ်၅ဆိုတာကဒီဇနီးမောင်နှံနှုတ်သားတို့ဟာဒီအစာအာဟာရကိုမိမိတို့အမတန်ချင်းမြတ်နှုတ်နေတဲ့သားလေးရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာဒါကတမင်သားပဲဒါကတောင်းသားပဲစတဲ့ဖြစ်ဒီလိုစိတ်ထားမရှိဘဲနဲ့စားကြတယ်။ဘယ်လိုစိတ်ထားသာရှိပြီးစားနေတယ်လို့အမတန်ချင်းမြတ်နှုတ်နေတဲ့သားလေးရဲ့အသားပဲလို့ဒီလိုအတိတ်တည်းစားနေကြတယ်။အလတ်တူပဲယဟန်ဆိုတာကဟာရကိုစားသုံးလိုက်တဲ့အချိန်ခါမှာဒါကကျက်သားပဲဒါကဝက်သားပဲဒါကငါပဲစတဲ့ဖြစ်ဒီလိုစိတ်ထားနဲ့စားရမလားမစားရဘူး။လို့အမတန်ချင်းမြတ်နှုတ်နေတဲ့သားလေးရဲ့အသားပဲလို့ဒီလိုစိတ်ထားနဲ့စားရ
တို့အမတန်ချင်းမြန်တို့နေတဲ့အမေရဲ့အသာတို့အမတန်ချင်းမြန်တို့နေတဲ့အဖေရဲ့အသာတို့အမတန်ချင်းမြန်တို့နေတဲ့အမရဲ့အသာတို့အမတန်ချင်းမြန်တို့နေတဲ့အမရဲ့အသာတို့အမတန်ချင်းမြန်တို့နေတဲ့သားလေးရဲ့အသာတို့အမတန်ချင်းမြန်တို့နေတဲ့သမီးလေးရဲ့အသာပဲလို့ဒီလိုစိတ်ထားနဲ့စားပါနော်ဒါကတစ်ချက်နောက်တစ်ခုကတော့ဒီအာဟာရနဲ့ပတ်သက်ပြီးတော့တို့ဝေမှုနာမောဟတရားမရှိပဲ အာရမတိရှိနေတဲ့ယုတ်တရားဒီအာရနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ယုတ်တရားဒီယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားအဲဒီယုတ်နန္တတွေသိသိအကြောင်းတရားရှာဖွေပြီးတော့အကြောင်းတရားနေတဲ့ကဒီယုတ်နန္တတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တင်ပြီးတော့ဝိပဿနာရှုပြီးသံမောဟတရားတွေကိုပယ်ရှားပြီးတော့စားပါအဲဒီစာနည်းကတော့ဒီညက်ထပ်ဟောပါမယ်နော်ဒါကနံပါတ်5ပဲနံပါတ်6စာနည်း
Belu hara be ya bade. Di sini mau nana uru ha. Mimi roya dalih. Ada masalah mababu, acine mababu. Amui nana ri le bama mababu. Mabaya gaul na zobi rodi hara abohne. Siuncare si dalen si dala. Masih jago. Siuncare si jago. Jolan lomyo biro. Jolan lomyo dan si jago. Dalen di sana ku sadung jare. Aladu be. Yahan suraga. Mili hara ku maso yaji jabe. Solusi ni. To yaji le hara ha.高你百平米，高你百平米，你哈的那不得比熊家的谁家细呀？没了，没细呀！哈的不买了，熊家的谁家没细呀？不，路线阿婆那里熊家的谁家没细呀？不，哈的阿婆那里熊家的谁家没细呗？路线阿婆那里熊家的谁家没细呗？那旁边东东嘛，大概那么个喏，那不得谁家的把皮嘞？你读呢读？这你毛呢？那我读个。Amma dan chimya no nere daliye adako sare achin kama da ubo da u Mathi mamiye bilo lure sita si la mashiwa Mathi mamiye bilo mu mashiwa Mathi mamiye bilo jinsure di sija di gojo la lomyo bi nini nyonyo wamyo wanda jiji nunu ne saja re Dia ubo diyo jinu re sija si sahi cha Landuwe yahan suraga Asara go yashi bhi shlo shi, mimi ga yashi jindi hu do ajang chong, tafeta bhoguri abo ne, mathi mami bilo ya mula, mathi mami bilo ya. Mathi mami ma bilo phe, yoyo de de li li sa sa phe, dren tong po do ne, wam yo wan ta, adu da gua sa tong ya me, pong le to, panna ku le, se ku, no? Daga, di bhoda mandu pa ma, lo da ma la shi nire, hara ne pa da bhi, yon cha sa tu guan, halong tui mo, se ku ve, ke, nene li diya bian sa ji jaya. Nyatwa piyaka, di bhoda madhubama dhubdama belu honi dhe, nina li zhaka bhyan seya ho. Tanki minyata bhikave abhinu dedhava yawa hara hariyum, madayawa hara hariyum, madana yawa hara hariyum, vibhudana yawa hara hariyum di, bhikave cheta yanto dantunga bhyamime bhikoko, dhome din cheta dhoti din cheta mito di, ki minyata abhedo omi bhati yusa jale gondani, Itu jenis mana noda dodi, murubiawa kezaya loka muli hara hara ko hari hari om masa dongja ligoya, madaya wa mai jenga muli hara hari ko na hari om masa dongja ligoya, manaya wa dasa sinjenga muli hara hara ko na hari om masa dongja ligoya, wibudanaya wa adaya bibyo jenja jenga muli hara hara ko na hari om masa jaya ko ligoya.Ini itu bukti memang doa mulai bi sejak yang itu ngapian memeh di sini mau nahu doa sahaja kosar yang singkama mulu biawa boyang kezab boyang ada udi jadi kosar jadilah mahi boyang ada dua bodoh mama nari thola boyang ada udi jadi kodi sahaja di kosar ni jadilah dan sahaja boyang ada di sahaja kosar ni jadilah mimi ada ibu pun jadi yang ada udi jadi kodi sahaja kosar ni jadilah di luar singkama ini, no?Hari kama yang ni kan, noy dan bani, mahu bawa mian swafia, sebila jami siap kah, no? Nadu debing kami jawab di wakandara dan nitran ya hara hari yoni, debing kami cinta yang doh de doh ni mau nado udah doh di, jawab di wakandara dan nitran caya, kandara kige gojola lomyo yang luha dale hara hara ko hari yoni nado sadung jadi mahu bala.Cita yang tu, di sini mau nak nuru ke? Mimi tu, alon cemnya nuru ni le, dalih ada kosare, acing kama. Mimi tu dua ni le, alon jola lomyo ko yang kekeh ni le, gandara kige ko jola lomyo yang sore udi je pih dalih. Di asara ko satu ni jadi, mau gula, miji. Mila ni acing kama yang tu mian kali, eh mami, mama ni mian sofia, sofia tu mian siap kah, no? Hari kama mian acing kama, miji le.Iwa miwa kwaan bhikkhave kubali garo haro dada bodhi vadami bhikkhve cheta yandu. Iwa miwa kwa i upama duta li kubali garo haro kubali garo haro go. Dada bo shuddi i dada bodhi shuddi i huye hanga phyati vadami horo mu i. Cheta yandu di upama adayme kubali garo haro go. Ten cheta ru shuddi nelu nga phya hovare. Di upama sura bende chale seche na.Ini umpama saja ni ada diharapkan subiro satu nyawa lo di longgap ya hobare, na? Ini lo sura ini masih bapak mana? Kembali kari bingkawi hari berinya di bisa kamaguni korak berinya dohodi bingkawi cedah yang do kembali kari hari kembali kara harap berinya di
ปริญญาญาณ3မျိုးတို့ဖြင့်ပိုင်ပိုင်ခြားခြားထွက်တဲ့၍ဒီမြင်ကတိရှိတော့ပင်စကာမဂုဏီကာရကအယုံကဘာကမကုန်တရားတို့ကိုမြည်ဖြစ်ပေါ်လာတော့ကပင်စကာမဂုဏီကာရကတရားဒီပရိရာဂတရားကိုပရိညာတော့ပိုင်ပိုင်ခြားခြားထွက်တဲ့၍ဒီပြီဖြစ်သည်ဟောဒီဖြစ်ပေ၏စေတယံတို့ကပလီကာရအဟာရကိုပရိညာပညာ3မျိုးဖြင့်ပိုင်ပိုင်ခြားခြားတဲ့သင်္ခေတတို့ထွက်တဲ့တိအောင်ကျိုးစားအထုပါ ကပလီကာရအဟာရကိုပရိညာပညာ3မျိုးဖြင့်ပိုင်ပိုင်ခြားခြားထွက်တွင်တိကမဲ့ဆိုရင်အာယုံငါးပါးကာမဂုဏ်တရားတွေအပေါ်၌တွေ့တံမေမောနေတဲ့ပင်စကာမဂုဏီကာရကကိုသင်ချင်သောတို့တထွေလဲပိုင်ပိုင်ခြားခြားထွက်တွင်တိပြီဖြစ်ပါလိမ့်မယ်နော်သိလိုက်ရင်ဘာဖြစ်မလဲပင်စကာမဂုဏီကေရာကေပရိညာတိနတိတန်တယောဇနာယိနတယောဇနိနတယောတောရိယသာဝကပုဏ္ဏဣမံလောကအာဂိစေယ ပင်စကာမဂုဏီကေရာကေအာယုံငါးပါးကာမဂုဏ်တရားတို့အပေါ်၌တွေ့တံမေမောလျက်ဖြစ်ပေါ်လာသောပင်စကာမဂုဏီကရာဂတရားကိုပရိညာတိပရိညာဉဏ်သုံးမျိုးတို့ဖြင့်ပိုင်ပိုင်ခြားခြားထွက်တွင်၍ဒီကတိရှိသောအေနတယောဇနိနာယေတယောဇဉ်တရားနှင့်တယောတွန်ရှင်တွဲလျက်ရှိသောအရိယသာဝကရိယသာဝကသည်ပုဏ္ဏနောက်ထပ်တဖန်ဣမံလောကဤကာမလောကသို့အာဂိစေယပြန်လာလျာ၏ တန်ရင်တယောဇနံထိုကဲ့သို့ကာမဘုံသို့လာရောက်ကြောင်းဖြစ်တဲ့တန်ရောဇဉ်တရားမျိုးသည်နတ်ရှိမရှိနိုင်သည်သာလျှင်ဒီပင်စကာမဂုဏီကရာဂအာယုံငါးပါးကာမဂုဏ်တရားတွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အာယုံငါးပါးကာမဂုဏ်တရားအပေါ်၌တွေ့တံမေမောနေတဲ့ဒီရာဂတရားကိုသင်ချင်သောတို့တထွေပရိညာဉဏ်သုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိခင်မယ်ဆိုရင် နောက်ထပ်တစ်ပံကာမဘုံတို့လာရောက်ကြောင်းဖြစ်တဲ့သာယောဇဉ်တရားတွေသင်ချင်သားတို့ရဲ့တန်တမ်းမှာမရှိနိုင်ဘူးမရှိခဲ့ဘူးဆိုရင် ဘလောက်ကျင်းမြောင်းကြတဲ့ပြီတော့ဘလောက်မွေးဘလောက်ရွှေစက်စုပ်ခွဲကောင်းတယ်အနတ္တတိနဲ့ပြည့်နေတဲ့နေရာအဲ့ဒီနေရာမှာပြန်ပြီးတော့ကိုယ်လန့်စဲလန့်ပြန်ပြီးနေရာအုံးမယ်ဆိုရင်ဒီလိုဒုက္ခမျိုးကအမတန်မကြည့်ဘူးလားကြည့်ပါတယ်ဘာဖြစ်လို့ဒီလိုဒုက္ခတွေခံနေရတယ်လို့ပြန်ဆက်သင့်ကြည့်လိုက်တဲ့အခါအစဉ်သာအနံ့ရတာအတွေ့အထိခေါ်တဲ့အာယုံငါးပါးကာမဂုဏ်တရားတွေအပေါ်၌တွေ့
ဒီကံတွေကဒီကာမဘုံကနေမလွတ်အောင်ကာမဘုံ၌တဖန်ပြန်ပြီးပရိသန်တွေတည်နေရအောင်ပြုပြင်ဖန်တီးပေးလိမ့်မယ်အဲ့ဒီကံတွေကနေပြီးတော့ကာမဘုံမှာပရိသန်တွေတည်နေရအောင်ပြန်ပြီးပြုပြင်ဖန်တီးပေးနေပြီဆိုလို့ရှိရင်ထုတ်ပုဂ္ဂိုလ်ဒီကာမဘုံမှာလွတ်နိုင်မလားမလွတ်နိုင်ဘူးကာမဘုံမှာလွတ်ခြင်းနဲ့ဆိုလို့ရှိရင်ဒီအယုံကဘာကာမဂုဏ်တရားဘုံနဲ့တွေ့တာမေမောနေတဲ့ ပင်စကာမဂုဏိကရာဂကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပင်ခြားခြားသိအောင်လေ့ကျင့်ရမယ်လို့ဒီလိုဖျားကနိမိတ်ဒီတော့ဒီပင်စကာမဂုဏိကရာဂအယုံကဘကာမဂုဏ်တရားအပေါ်၌တွေ့တံမေမောနေတဲ့ဒီရာဂတရားကိုပိုင်ပင်ခြားခြားသိဖို့ရန်အဲ့အတွက်ဘာကိုအခြေခံလေ့ကျင့်ရမလဲဂဗလီကာရအဟာရကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပင်ခြားခြားပထမသိအောင်လေ့ကျင့်ရမယ်ကိုနကဥပမာဆေးရထဲမှာပဲဥပမာနဲ့သွားပြီး
नंबर मम्मी सब कबलीगार हरागोमी सबू नो सनी मौना उमेदा दिलो अदी ने सारा होदरा दो अमेदे दागो सारे အလာဒုဘဲသာသနာတော်မှာရှင်ရပြုနေတဲ့ပုဂ္ဂိုလ်ကကပလီကာရအဟာရကိုစပြီးဆိုရင်ဒီကပလီကာရအဟာရရဲ့ပရမတ္ထဓမ္မသဘာဝတည်းကိုဟုတ်တိုင်းမှန်စွာသိပြီးတော့စပါတဲ့အဲ့တော့နံပါတ်နဲ့ကပလီကာရအဟာရကိုသိရမယ်နံပါတ်နဲ့ကပလီကာရအဟာရတို့ရဲ့မိအဖြစ်တဲ့သူတို့မာဘူးဒီကကာယလို့ခေါ်ဆိုအပ်တဲ့ဓာတ်ကြီးလေးပါဥဆောင်နေတဲ့ဒီရူပကာယယုတ်တရားအပေါင်းကိုသိရ နံပါတ်3ကဘာလို့ရမလဲအဲ့ဒီအပိုင်းလေးနဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကအသေးစိတ်ဖွင့်ထားပါတယ်နော်ဒီတော့ဒီနေရာမှာကပလီကာရအဟာရကိုပရိညာပညာ၃ချက်ဖြင့်ပိုင်းခြားသိရမယ်ဆိုတာဘယ်လိုသိနည်းလဲဆိုတာနဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကဖွင့်ထားတယ်။
Bringa de dinya da bringa di rena bringa bahana bringa di imahi dihi bringa hi bringa de bringa da draga balelo me nyada bringa di rena bringa bahana bringa kore di bringa pinya tomyo pin paimen cha cha ti jin ko su lu de belo le ida bhikkhu kabili garo haro nama ayanta uduka vadena osa dhamaka rupa hoti Ida idadanado ne bhikkhu yoga vatra yahando di eho ido zanadi tishi I yogi bhikkhu maya dilo tishi yame tiyo juzayama belu le ayangabligaro haro nama igabligaro haramitika mahuduka vadena diya vudhu shido yodhya I aswampi oza tamaka rupa oza lin shikumyo shido yodhya apang sudhi hoti phi gabligaro harasra balelo milo shin Lawoduga, Mia dia, what to yogi, she needed, what to yogi, and did a what? You'd be Jimmy solution, Ozani, Shikumia, Yogia, a supermate. Did up Mazagi and Tamimbore, my she needed, a Sahara go by Pisipo. Sale, one by ten yog got it, a Sahara go by Pisip, and be delivered the giver to do it, no? Sale and Badimele, soon in the book of the detail Babare, no? Kala among lady, dream. Any among lady go Jaguele, the motor mumma. You the body of Brahma, the body of Belushimle, Belushimle, Shiku, Betawi, Abo, Dizo, Huayo, Essin, and Yada, others will be the body of Benekushile, Shiku. Dido, Gabaligara, Hara, Gabaligara, Harasra, Vari Nello, Melushi, Ozali, Shikumia, Shinida, Yodia, Abo, Asuve, Eri Yodiga, Betama, Zaine, Dishigat, Sujato, Tomo, Pagane, Dishigat. Bayo Diari Nello, Mido, Kalantaku Adwema Dishi Nide Dizo Dajo Nauta Andi Adi Senga Phipo Nide Bose Se Yekabhi Phipo Nide Uduza Yodita Phipare Uduza Oza Thamaka Yobbe Eri Uduza Oza Thamaka Yodika Asai Adwin Yobbi Soja Pazo Pazo Teka Le Piyamare Dabine Nale Leo Asai Nga Phipya Bhi Pyoja Zo No Asai Adwin Yobbi Sere Khajaro Asai Adwema Dishi Nide Di Asate Gopambi Daliba Sele Yekonaka Kala Mungli Re Dupi Dakwero Yodobodiya Shikhu Uduza Yodibbe Eri Uruza Yodema Bani de Ozagova Ozalu Kole Uruza Oza Uruza Yodema Dishi Nide Edwe Uruza Ozalu Kore Eri Uruza Ozago Azai Bawanjima Dishi Nide Zuda Noga Gladi Miazwa Shibare To Zuda Noga Gladi Dema Bani de Dizon Dalu Kosu Ade Bazaga Wamigani Abe Tauban Lade Aka Di Uruza Ozaga Nauta Haraza Yogula Ade Digo Singer Singer Pisire Now, time people thought that the Araza Yugla Diego, the Moody Disanega, Yoino, Rada Dai, Lilu Covare, to Rada Dai, Corre Yugla among Lady the Columbian Bar. A yin in the Columbian Natural about the Moody Disaga, but a man that is Agar among Lady. Any Biandore among Lady Gala among Lady Gat. When I got Uruza Oza Jump here. Kamaza Wamiga Abbe Toba like it, a chain come up. Uruza Oza Jump people liar at the Drogo Harazayo Oza Jump Pide Yulu Kore. A Oza Jump Pide Yuka Yazi Nana Liago Nalong Sore Chokana Lo Along Jan Babi. Yando Lady and Chinkanjaro, Yazi Yopi, Yazi Male Saku Dadaga Gala Gaya Dadaga Gala Bawa Dadaga Gala Diriza Dagala Uruza Dagala Haraza Atagala to be Yugla de Sini. The Jayza Lady Zaharanga Kori at the Janine Sura. Mimi Asamazagi Maladi Yazima Araza Yogla Diga, Shishi Satari, Shishi Yediga Satari, Haraza, So Ajo Araza Yogla di Saka Saka, she needed for Shiva. Eraja di Sago Dadaga Glab and Suja Bazo Sago Dadaga Glama Bani de Oza Wanagam Yazi di Jandore Haraza Yogirima Bani de Haraza Galadima Bani de Ozaga, Bobby Abbe Tobalaja, Chinkama. Sago dan gangla maji de oza ri ga le nau ta yugla ate de ko 50 lo ati po li mya do a phi phit si ba de a ri phit do de yugla kle ri ga le ma ji bu a mhong le ri ma ji bu di a mhong le ri dak kwe le do le tamo dia shit ko a ri yug shi myo ko le oza thamaka yug lo kho de a la de ba myet si ma shi ni de ga ya dan ga gla ma shi de oza ba wa dan ga gla ma shi de oza sa ri da a gla ma shi de oza u ri da a gla di ma shi ni de oza a ri oza ri ko le ko na ga aharaza oza myet si dai aw pyan do de aharaza oza ri ga a phi thau ba a la du be shi shi yet de ga to mho shi shi aharaza gla ji myet si ma shi de naw naw pyan bwa la de aharaza gla ma shi de oza ga shi shi gla ma shi ni de oza ko a phi thau ba lai de a chin kan ma le
အာရဇယေစွန့်အင်ကအကောင်းရင်အကောင်းလို့ဆက်စင်ဆက်နေစဉ်အဋ္ဌိယုတ်ကလအမုံလေးတွေထပ်ခါထပ်ခါဖြစ်ပါတယ်နော်အဲ့ဒီဖြစ်သွားတဲ့အမုံလေးနဲ့မကြည့်ဘူးတက်ခွက်လိုက်တော့ရှိခုပဲအဲ့ဒီရှိခုဘုံလိုက်တဲ့အချိန်ကကြတော့ဒီမှာပြန်ဆက်စစ်ကြည့်လိုက်တဲ့အခါအာရဇဩဇာရဲ့အဘိထောက်ပါမှုကိုရခဲ့ရင်ကမ္မဇဩဇာကလည်းခုနကစကုတ္တကကလကာယတကကလဘဝတကကလယုတ်တိကကမ္မဇယုတ်ဖြစ်တ
ဥရဇာယုတ်တိတဲ့မှာပါနေတဲ့ဥရဇာဩဇာကလည်းယုတ်ကလအတိတ်ကိုဖြစ်စေတယ်ရှင်းရှင်းအာရဇဗကလမှာပါနေတဲ့ဩဇာတွေကလည်းနောက်နောက်အာရဇကလအပိထုတ်ပံမှုကိုရတဲ့အခါယုတ်ကလအတိတ်ကိုဖြစ်စေတယ်ဖြစ်စေလိုက်တဲ့အချိန်ခါမှာခေါင်းကဟာရဇကလအဩဇာရဲ့အပိထုတ်ပံမှုအကူအညီကမလို့အဖူးလားလိုကနေတယ်လိုအပ်တဲ့အတွက်ကြောင့်ဒီနေရာမှာကပလီကတော့ဟာရဩဇာထမကံရူပဟာရတိကပလီကတော့ဟာရကပလီကတော
ြစ်စေ၏ဒီလိုပြောတာအဘိထောက်ပါနော်ဒီတော့တည့်ရဖြစ်စေတာလည်းရှိတယ်အဘိထောက်ပါတာလည်းမရှိဘူးလားရှိနေတယ်အဲ့ဒီအကြောင်းနှစ်ခုပဲနော်အဲ့ဒီတော့ဒီကပလီကာရအာဟာရတိဩဇာလင်ရှိခုမျိုးရှိတဲ့ယုတ်တရားတွေပဲဆိုတော့အဲ့ခုပြောတဲ့အဆင့်အထိပထမသိရမယ်သိပြီတဲ့အခါဘာဖြစ်လဲဩဇာဓမ္မကာရူပကထပတိဟိညာတိဩဇာဓမ္မကာရူပဩဇာလင်ရှိခုမျိုးရှိတဲ့ယုတ်တရားဒီကထအဘယ်အယ၌ပတိဟိညာတိထိခိုက်မိလေသနီဘယ်မှာသွားရှိတယ်လဲဇိဝပတာရဇိဝပတာရမှာသွားထိပ်ပြီအဲဒီဇိဝပတာရမှာသွားထိပ်ပြီဆိုတော့ဘာဖြစ်လဲဇိဝပတာတော်ကိနေတိတော်ဇိဝပတာတဇိဝအကြည်တကလေးကဘာကိုမိဖြစ်နေတယ်လဲသတုမဟာဗုဒ္ဓနေတိတော်မဟာဗုဒ္ဓကြီးလေးဘာကိုမိဖြစ်တယ်ရှာမတလေးဘာစက်ကြီးဘာကလအမှုန်တွေတွေ့မယ်နော်ဒီကလအမှုန်တွေကိုခွဲရမ်းချလိုက်ရင်ဇိဝတတကကလကာယတတကကလဘဝတတကကလသရိစအထက်ကလဥဒ္ဒစအထက်ကလအရဇအထက်ကလဆိုပြီးတော့ရှာမယုတ်ကလအမျိုးစားဘယ်လောက်ရှိပြီလဲ6မျိုးယုတ်အမျိုးစား54ရှိတယ်အဲ့ဒါကိုရည်ညွှန်းထားတယ်နော်အဲ့တော့ဒီယုတ်ကလတဲ့ယုတ်ကလတဲ့မှာမဟာဗုဒ္ဓကြီးလေးပါမပါဘူးလားပါနေတယ်ဒီတော့ဇိဝပတာတဇိဝအကြည်တကပါနေတဲ့ယုတ်ကလကိုတက်ခွက်လိုက်ရင်ပထဝီအာဘောတိသောဝါယောအစဉ်အနတ်ယတာဩဇာဇီဝိတဇိဝပတာတဆိုပြီးယုတ်သဘောတရားဘယ်နှခုလဲ10ခုအဲ့ဒီယုတ်တရားတွေကိုစနေနေ့ကြံ့နဏသိဖို့လိုတယ်နော်ဒီတော့ဇိဝပတ္တကသတုမဟာဗုဒ္ဓခေါ်တဲ့မဟာဗုဒ္ဓကြီးလေးပါကိုမိဖြစ်နေပြီဤတိဩဇာဓမ္မကံဇိဝပတ္တတတ္တပစ္စယနေမဟာဗုဒ္ဓာနိတိဣမေဓမ္မရူပခန္ဓောနာမဟောဩဇာလင်ရှိကုမြောက်ရှိတဲ့ယုတ်တရားဇိဝပတ္တဇိဝပတ္တရဲ့အခြေခံအကြောင်းရင်းဖြစ်နေတဲ့မဟာဗုဒ္ဓကြီးလေးပါအဲ့ဒီတရားတွေနေရူပခန္ဓာမီးတယ်ဒါကရှားဘက်ကနေလှည့်ပြောလိုက်တာနော်နောက်ထပ်ဆက်ပြောမယ်တံပရိကနာတောဥပ္ပနာဖတ်တပိစမကဓမ္မသတ္တရောအရူပိနောခန္ဓာအဲ့ဒီယုတ်တရားတွေကိုသိသိဉာဏ်ဖြင့်လှမ်းပြီးပိုင်းခြားယူနေပြီဉာဏ်ဖြင့်လှမ်းပြီးပိုင်းခြားယူနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာဖြစ်ပေါ်သွားတဲ့ဖတ်တဝေဒနာတင်ညာစေရနာဝိညာဉ်လို့ခေါ်ဆိုအပ်တဲ့ဖတ်တလည်းငါးခုမြောက်ရှိတဲ့ဖတ်တပိစမကတရားတွေကသတ္တရောအရူပခန္ဓာနံခန္ဓာ၄ပါးနော်ပေါင်းလိုက်တော့ဣတိသဗ္ဗိမေပိစခန္ဓာသဗ္ဗသင်္ခေပါတော့နာမရူပမတ္တဟောတိတိပဇာနာတိဒီတိဤသို့လျှင်သဗ္ဗေမိမေဤအလုံးစုံသောတရားတို့သည်လည်းပဲပိစက်ခန္ဓာခန္ဓာငါးပါးတို့သည်ဤတိဤသို့လျှင်သင်္ခေပါတော့အကျင့်အဖြစ်နာမရူပမတ္တနယုတ်မြတ်ဤသလင်းဟောတိဖြစ်ဤတိဤသို့လျှင်ပဇာနာတိကိုယ်ကွယ်ပြပြတိဤဒါကဥစဉ်တို့ဥပလက္ခဏအနိနိဒ္ဒတရအနိလို့ခေါ်ပါတယ်ဒီတော့ရှားမှရှိနေတဲ့54မျိုးသောယုတ်တွေကရူပခန္ဓာဒီယုံဉာဏ်တွေကိုလှမ်းပြီးသိသိနေတဲ့နာမရူပပရိစ္ဆေဒဉာဏ်သို့မဟုတ်ရူပပရိစ္ဆေဒဉာဏ်အဲ့ဒီဉာဏ်နဲ့ရှင်တွဲနေတဲ့ဖတ်တာဝေဒနာသင်ညာစေတနာဝิญဉ်ခေါ်တဲ့ဖတ်တာပိစမကတရား၅ပါးဥဆောင်နေတဲ့စိတ်စရတိတရားစုတွေကနန္တရားပေါင်းလိုက်တော့ယုံနာ၂ပါးအဲ့ဒီယုံနာ၂ပါးဘာဖြစ်တယ်လဲသောဒေဓမေသရတလက္ခဏတဝဝထပိတဝါသောတုယောကဝသရယံတော်သည်တေတမေထုယုံနာဓမ္မသင်္ခါရတရားတို့ကိုသရတလက္ခဏတော်မိမိတို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏာအဖြစ်ဝါဝထပိတဝညာဖြင့်ပိုင်းခြားယူ၍ဒေသပစ္စယပရိယေသံတော်ဒေသထုယုံနာတို့၏ပစ္စယအကြောင်းတရားကိုပရိယေသံတော်ရှာဖွေခဲ့သည်ရှိတော်နောက်တစ်ဆင့်ကိုပြီဒီတော့ဒီယုတ်တိနန္ဒီကိုမိမိတို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏာတို့ဆိုင်အောင်ညာဖြင့်ပိုင်းခြားယူပါပိုင်းခြားပါသိသိပါနော်ဒီတော့ဒီအဆင့်ကြတဲ့အခါကျတော့ဦးဇင်းတို့ဥပလက္ခဏာနိနိတ္တနာနိဆိုတာကလျာတစ်ပောက်ကိုပြောလိုက်ရင်မျက်စိနာနာလျာကိုနှလုံး6ဌာနလုံးအလုံးကိုသဘောတူလို့ဒီလိုယူရပါတယ်အဲဒီလိုယူရမယ်ဆိုတဲ့အကြောင်းနောက်ပိုင်းမှာအထက်ကရကထပ်ပြီးဖွင့်ပါလိမ့်မယ်နော်ဒီတော့
Mesi, siapa sih ni? Ngaji limau tu, yo kau tunjuk dia bisoye. Mesi macam ni le, ngaji limau nak kau ma, ngaji limau siapa, ngaji limau kau ma, lese limau nalau ma, ngaji le. Ari yo ni ada kau tunjuk biro. Ni yo ni ada kau lan tunjuk ni le. Fada, urut nanti ni asli nak wujud kau le. Fada mesti mengajar ngapa usang ni le. Nanti ada kau pasal tunjuk apa soye. Ni yo ni ada kau ayu yo bin pibon ni le. Nanti ada kau le alun tunjuk apa lo di lo selalu barai, no? Di lo. Chowdhana leza nego da dhamma jihre yodhika yodhya Niyodhya dhiko ayo yubi phipo nide nandiyya dhika nandiyya Pongle do yodhna nabha Tari yodhna nabha ko dhiji bibi nyane paikha yubi dhe poko ka palu amale Dhetam bishyambri yedhanto anuloma bari loma bari sadhamo bhadam bhadati Dhetanto yodhna dhamma dhikara dhya dhoi bishyajongdhya ko bari yedhanto shafui kheti shito Anuloma bari loma, anuloma bari loma, pshetho brisa, tamubhadam brisa, tamubhadam bodhya gopadati timi ee. Ajaung diya diya goslami shafuile diya shinkhama. Anuloma bari loma brisa, tamubhadam bodhya diya gopadati timi. Iti imadami tati idahodi imadobada idah opusati. Iti imadami atati idahodi imadah niroda idah nirosati. Ijaung diya shikai, ijo diya shete, ijaung diya pshichincho, ijo diya ka pshipolaya de tiluleti. อีเจ้าเดียดามะชีอีเจ้าเดียมะพิบุอีเจ้าเดียชงชิงจ่ออีเจ้าเดียเลชงนิงชงชิงตัวเร่ดิลุเนติพิบุงกุติระกะอนุโลมะบริสัตตมุปะชงชิงกุติระกะปฏิโลมะบริสัตตมุปะเอริเจ้าจูเสนวันนี้เดบริสัตตมุปะตัวเดียพิสิชงชิงนักคุลงกุติอังจูซาอัตวะมาเร่อัตุไลบีเดชิงกันจ่อบาลุตเลเอดาวดานีนาคบลิงการะฮารามุเกนะตาบิสยาดานามารุปะตาญาทาวะโตติชะดา กบลิการะหารอญาดาปริญญาญาปริญญาโดหดีเอดาวดาอิมยาโตสกะอสิเพอินินะอิโยกาวัสระอิหันโดติกบลิการะหารามุเกนะกบลิการะหารากออุมุตะเพตัมมิสยะตะนามรูปะตะอะจองเตียเนตะกวะโตนันโยโกยะทาวะโตมะพ่อมะเปียงโหดไฉมันสวะติฏะตะตัมมาติฏิญะปิญญาเพกุไรญะหมอเพ่พ่อติเมนิอะตั่วจอกบลิการะหารอกบลิการะหารากอ ญาติปริญญาญาญาติปริญญาปัญญาภิปริญญาโดปะเมนชาจะทุ้นๆอยู่ติปิภิติหอติภิเวอิยุตินันนิกบลิการะโกหาระโกอุมูปิรยุตินันนิโกปะทะมะติยอจุสะอัธุเตดุติยะนิยุตินันนิยะอะจองเตียะติโกหุไฉมะสวะติยอจุสะอัธุเตอะดีเตปิปิสยาเสวะปิสยาตะมุบานะตะมาสะอนาคะเตปิเอตระหิปิปิสยาเสวะปิสยาตะมุบานะตะมาสะอะเด็จจิไลดอเล อาจารย์เดียร์นี่อาจารย์เดียร์เป็นสิเดที่รู้ตีเลยไปสู่บ้านจีไรตัวเลยอาจารย์เดียร์นี่อาจารย์เดียร์เป็นสิเดที่รู้ตีเลยอนาคตจีไรตัวเลยอาจารย์เดียร์นี่อาจารย์เดียร์เป็นสิเดที่รู้ตีเลยอะไรอดีตยังกูยังสิ่งนี้ยังบรรยัลุขอเลยวิเศษบริกรรมยังลุขอเลยยุติในนี้ก็หุ่นได้มาจากทวดทวดตีเลยยังก็นามารูปะบริสิตะยังอาจารย์เดียร์อาจารย์เดียร์ก็หุ่นได้มาจากทวดทวดตีเลยยังก็วิเศษบริกรรมยังอะไร นามรูปะบริสิตะญาณเนี่ยดิบิสยาบริกะญาณนับบ้างก็บาบริญญาลูกขอเลยไอ้ญาณบริญญาสักขันใส่ตัวไปได้สัตว์สัตว์ได้ลุชิญาณบริญญาสักขันไม่ใส่กูละใส่บาร์เลยเนาะเวเนียมามาสูบวิบัตินาสุรากะชุดดำเป็นสุลุชินะชุดดำยานเหงุละยานไหนเนี่ยจะตีสิบุลูกอันเดียพยายามเจงกันดิลูกอดีตญาณลีเนี่ยอาซาระดีกว่าซาตุนเซจินเนี่ยอดีกุลูกพี่ฮอนี่ละเนาะน่าจะคุ ตัวเทวดาพิจารณามารูปานิสัตว์ทุกข์นัตติอารมณ์เป็นตัวตัณหาอนุปัตตนาวัตถินาตัมมัตติตัวทุกข์ย่อมกวนสระยันโดดีเทวดาพิจารณามารูปานิสัตว์ทุกข์อจงเดียนิจกวาดตัวนั้นย่อมก็อนิสัตว์ทุกข์นัตติอนิสัตว์ทุกข์นัตติหูยตินิลักขณานิลักขณายตุนันโดตัวอารมณ์เป็นตัวติยุตัณหาอนุปัตตนาวัตถินาอนุปัตตนาขณะบารุยอสวะเป็นตัมมัตติชูปัตตุนตาหุยเนเวอี ทุกอย่างก็ว่าสระยันโดกะบาลูกะมันเลยอาจารย์เดียร์นี่เด็กว่าตัวทุนนันเดียยูเดียร์เด็กก็นิสัยเด็กก็นั่นแหละลักษณะยังต้องดันเต็มไปหรอกคนนั้นมีตัวอนุบาตนาญาณด้วยอาจารย์พี่วิบาตนาชูบาตงตับีนิบาวิบาตนาชูบาตงตับนะอันนี้จะอนุบาตนาดูกันอนุบาตนานั่นแหละอนุบาตนานิโรดานุบาตนาวิรากานุบาตนาปิเดกันอนุบาตนาโสกิโรนะนิบิดานุบาตนาโสกิอนุบาตนาคนนั้นมีชีวะเลยอันนี้อนุบาตนาคนนั้นมีดูพี่ นี่อาจารย์เดียร์นี่เรียกว่าตัวยูเดียร์นั่นเดียร์เรียกว่านิสัยเด็กก็นั่นแหละลักษณะยังต้องดันเต็มไปหรอกวิบาตนาชูบาชูบิดาดับไปเลย
เอตวะดานีนันโตติลักขณะปริเวทธัมมะทนัญญานะติงคาตายะติระณะปริญญายะปริญญาโตหติเอตวะดาอิญญาโตสกะอะสินภิอะเนนะอิโยกะวันตระยะหันโตติมะโทอะจองจะเนตะกวะโตนะโยกะวะกะปริกะระหะระโกติลักขณะปริเวทธัมมะทนัญญานะติงคาตายะลักขณะเยตองจังโกโทติยะติเมนโตตองตะตะโตธัมมะทนัญญะหุขอสวะโตติระณะปริญญายะติระณะปริญญาภิ ปริญญาโตปะเหมิงชาญาติยะมีဖြစ်ดีหอดีဖြစ်ไปอีดีโลชุตตะเมဆိုရင်ทุยันโดဟာดีกะปริกะระอะหะระโกอนิจจังทุกขังอนัตตะลักขณะยะตุฏฐะติมิชุบะตุฏฐะตัตเตตัมมะตนะญานโลขอสวดะดีตนะปริญญาเนี่ยปိုင်းชาติปิဖြစ်ตัวเด้เนาะติปิဖြစ်ไล่ตาบ่ဖြစ်แลตะตะเมเยวานามรูปิสันดาราคะวะกะตะนีนะอนาคามิมะเกณฑะปริสานะตะภาณะปริญญายะปริญญาโตหอดีอะริมาตัมมะตนะญานสุรากะรออะทุทะဖြင့် အမြတ်နားလည်နေတဲ့သမ္မဒနာညာတော့မဟုတ်ပါဘူးเนาะဝိပဿနာညာအလုံးကိုပဲသမ္မဒနာညာဆိုပြီးတော့ဒီလိုဒီနေရာမှာတော့သုံးထားပါတယ်ဒီတော့ဝိပဿနာညာစဉ်အတ္တအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်ပြီးတော့ဒီကပလီကာရအဟာရကိုအုံးမှုပြီးတော့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်ပြီးတော့တွင်ကြီးဝိပဿနာရှုလိုက်ပြီရှုလိုက်တဲ့အချိန်ခါမှာတို့ယောဂဝဆရာရန်တို့ရ
ကမလင်္ကာရအဟာရအဘောနဲ့လှလတ်တက်မဲ့နေတဲ့စန္ဒရာကတရားကိုပယ်ရှားနိုင်လိမ့်မယ်ပယ်ရှားနိုင်လိုက်တဲ့အတွက်ထိုချင်းကမထိုယောဂီသူတော်ကောင်းဒီဘာဖြစ်မလဲအနာဂါမိမဉ္ဇဏ်ဖြင့်ဒီကမလင်္ကာရအဟာရကိုဘာဟာနပရိညာဖြင့်ပိန်ချတည်ပြီးဖြစ်သွားတယ်ဘာဟာနပရိညာသခန်းကိုစိုက်သွားတယ်နော်အဲ့ဒီဘာဟာနပရိညာသခန်းစိုက်သည့်အဖြစ်ကျင့်ကြံကြောကိုဘာများအထုတ်စေခြင်းနဲ့အတွက်မြတ်
ဘိကဝေချေတယံတို့ဧဝမေဝခောဤဘုမအနုတလင်ကပလီကာရဟာရောကပလီကာရဟာရကိုတတဘောတိရှုဘောသုံးသတ်ထဤဟူ၍အဟံငါပြတိဝဒါမိဟောရောမူ၏ကပလီကာရေဘိကဝေဟာရေပရိညာတိပိသကာမဂုဏိကောရာကောပရိညာတောဟောတိဘိကဝေချေတယံတို့ကပလီကာရေဟာရေကပလီကာရဟာရကိုပရိညာတိပရိညာဉာဏ်ပညာသုံးမျိုးဖြင့်ပမေဉ္စကြထွတ်တွင်၍တိမြင်ကတိရှိသော ဝိဉ္ဇကာမဂုဏိကောရာကောအယုံငါဘာကာမဂုဏ်တရားတို့အပေါ်၌ဒွေတံမေမောလျက်ရှိသောဝိဉ္ဇကာမဂုဏိကာရာကတရားကိုပရိညာတောပရိညာဉာဏ်ပညာသုံးမျိုးဖြင့်ပမေဉ္စကြထွတ်တွင်၍တိပိဖြစ်သည်ဟောတိဖြစ်ပေ၏အယုံငါဘာကာမဂုဏ်တရားဒီအပေါ်၌ဒွေတံမေမောနေတဲ့ဤကာမရာကတရားကိုလည်းပိဉ္စတိပိဖြစ်သွားပါれဘာဖြစ်လို့လဲကပလီကာရအဟာရကအုံးမိုးပြီးတော့ရုပ်တည်နန္တိသိသိတဲ့ အကြောင်းတရားရှာဖွေပြီးတော့အကြောင်းတရားဒီနေ့ကဒီယုံနန္ဒမသင်္ခါရတရားဒီကောနိစဒုက္ခအနတ္တလက္ခဏေယုံတံတင်ပြီးတော့ဝိပဿနာရှုတယ်။ရှုလိုက်တဲ့အချိန်ခါမှာအဲ့ဒီယုံနန္ဒမသင်္ခါရတရားတွေထဲမှာလည်းဒီအယုံငါဘကာမဂုဏ်တရားကိုအကြောင်းပြုပြီးတွေ့တယ်မေမောနေတဲ့ရာဂတရားလည်းအဝင်ပါဖြစ်နေပါတယ်။အဝင်ပါဖြစ်နေခြင်းကြောင့်ထိုယောဂီပုဂ္ဂိုလ်ကတိရာဂတရားကိုလည်းပိုင်းခြားတည်ပြီးပရိညာ
ကျန်တဲ့ယုတ်တော်အရိယတဘောကပုဏ္ဏဣမလောကအာဂအာဂိစေယယေအာယုံကဘကမ္မကုန်တရားဒီအပေါ်မှာတွေ့တော်မေမောနေတဲ့ရာဂတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်ဟာဒီကမ္မဘုံပြန်လာနိုင်တယ်ကိုဒီတရောကကပလီကရဟာရကိုအုံမူပြီးတော့အာယုံကဘကမ္မကုန်တရားအပေါ်နဲ့တွေ့တော်မေမောနေတဲ့ဒီကမ္မရာဂတရားကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိအောင်ကျင့်နိုင်တဲ့အတွက် ဘုဂဝတိကမ္မဘုဂဝတဖန်ပြန်လာခြင်းသဘောမရှိတဲ့အနာဂါမိမဉ္ဇဏ်ဖုန်ညာအဆင့်တို့ရောက်ရှိသွားတယ်နော်ကပလီကာရအဟာရအပေါ်၌တွေ့တာမေမောနေတဲ့ရာဂတရားကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိခဲ့မယ်ဆိုရင်နောက်ထပ်တဖန်ဒီကမ္မဘုံမှာပြန်ပြီးပြိတ္တာနဲ့နေရာအောင်မလားမနေရတော့ဘူးအကျိုးမကြည့်ဘူးလားကြည့်ပါလေဒါလို့ဆိုရင်စတတ်မယ်ဆိုလို့ရှိရင်အနာဂါမိမဉ္ဇဏ်
ပရိညာကမဂုဏီကောတိပိဿကမဂုဏတံဘောရာကောပရိညာတော်ဟောဒီအယုံကဘကမဂုဏတရားတွေကိုအကြောင်းပြပြီးဖြစ်ပေါ်လာတဲ့ရာဂတရားကိုပိဋ္ဌာတိပိဖြစ်သွားတယ်ဘယ်လိုလဲဒီနေရာမှာပရိညာသုံးမျိုးဆိုပြီးတော့ထပ်ပြီးဖွင့်ထားတယ်ဘယ်လိုပရိညာလဲအေတဘာနတေသောပရိညာဧကပရိညာသဗ္ဗပရိညာမူလပရိညာ
အမြန်နားလည်နေကြခொနကပြောခဲ့တဲ့ပရိညာနဲ့မတူဘူးနော်ခொနကပြောခဲ့တဲ့ပရိညာကညာတပရိညာသီရဏပရိညာပဟာနပရိညာပရိညာ၃မျိုးဘုဒ္ဓဘာအထက်ကရာဆရာတော်ကပရိညာ၃မျိုးထပ်ပြီးတော့ဖွင့်တယ်ဘာလဲလဲဧကပရိညာသဗ္ဗပရိညာမူလပရိညာပရိညာဘယ်နှမျိုးလဲ၃မျိုးဘာလဲဧကပရိညာယောဘိကုဇိဝါဒရိဧကရတတဏပရိဇာနာတိယောဘိခွေခြင်းယတိကဇိဝါဒရိဇိဝါဒဝါရ၌ဧကရတတဏတခုတိသောရတတဏကိုပရိဇာနာတိညာဖြင့်ပိန်ချ၍သိရှိပေ၏ဇိဝါဒဝါရကိုအကြောင်းပြုပြီးအကြောင်းခံပြီးဖြစ်ပေါ်လာနေတဲ့ရတတဏတခုတိသောရတတဏကိုပရိညာညာဖြင့်ပိန်ချသိပြီသိလိုက်တဲ့အခါဘာဖြစ်လဲဒေနာပိစ္ဆကမ္မကုဏိကောရကောပရိညာတော်ဝဟောတိဒိနထောယောဂဝဆရယံတောတိပိစ္ဆကမ္မကုဏိကောရကောအာယုငါဘကမ္မဝတ္တယကိုမိတွေ၍ဖြစ်ပေါ်လာသောပိစ္ဆကမ္မကုဏိကရကတယကိုပရိညာတော်ဝပိန်ချသိပြီသည်သလင်းဟောတိဖြစ်ပေ၏ရတတဏလို့ခေါ်ဆိုအပ်တယ်နော်အာယုငါဘယ်နှခုရှိလဲဒီနေရာမှာအထုသဖြင့်ရည်ညွှန်းထားတာအာယုငါဘပေါ့ဘိကုပါယောမတ္တယံခန္ဓာယံရတ္တယံဖုဒ္ဓဘာယံဆိုပြီးတော့အာယုံဘယ်နှခုလဲ၅ခုအာယုံ၅ပါးကာမဂုဏ်တရားနော်အဲဒီကာမဂုဏ်တရားတွေထဲမှာအာယုံ၅ပါးထဲမှာရတ္တယံလည်းမပါဘူးလားပါတယ်ရတ္တယံအပေါ်မှာတွေ့တတ်တတ်မဲ့နေတဲ့တဏ္ဏကိုရတ္တတဏ္ဏလို့ခေါ်တယ်အဲဒီရတ္တတဏ္ဏကိုညာဖြင့်ပိန်ပိန်ချာချာသိပြီဆိုရင်အာယုံ၅ပါးကာမဂုဏ်တရားအကုန်လုံးအပေါ်၌တွေ့တတ်မဲ့မို့နေတဲ့ဒီရာဂတရားကိုလည်းပိန်ချာသိပြီပဲဖြစ်ပါတယ်ဘာကြောင့်လဲတတယေဝတတဥပိသနာတောတတယေဝတတထောအာယုငါဘကာမဂုံတရား၌တတယေဝထိုတဏှာဤပင်လင်းဥပိသနာတောထင်ရှားဖြစ်ပေါ်၍နေခြင်းကြောင့်ပင်သည်ဒီတဏှာကဒီအာယုငါဘကာမဂုံတရားမှာထင်ရှားဖြစ်နေတဲ့အတွက်ရတ္တတဏှာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့တဏှာကိုပိုက်ချသည့်ကျန်နေတဲ့တဏှာဒီကိုလည်းပိုက်ချသည့်ပြီးဖြစ်ပါတယ်ဘာဖြစ်လဲတတယေဝဟိတဏှာသက္ခုဒွားရေဥပ္ပန္နရူပရာဂောနမဟောတိသောတာတော်ရတိသူပိဥပ္ပန္နတတရာဂတယောဒီတဏှာလေးပဲသက္ကုဒ္ဒရမှာဖြစ်ခဲ့ရင်ရူပတဏှာလို့ခေါ်တယ်။သောတာဒ္ဒရမှာဖြစ်ခဲ့ရင်တတတဏှာလို့ခေါ်တယ်။ဃာနဒ္ဒရမှာဖြစ်ခဲ့ရင်ဃာနတဏှာလို့ခေါ်တယ်။ဇိဝဒ္ဒရမှာဖြစ်ခဲ့ရင်ရတ္တတဏှာလို့ခေါ်တယ်။ကာယဒ္ဒရမှာဖြစ်ခဲ့ရင်ဖုဒ္ဓဘတဏှာလို့ပဲခေါ်တယ်။တဏှာကတော့တစ်ခုတည်းပဲမဟုတ်ဘူးလား။နော်ခန္ဓာစရာအာယုံကိုအချင်းနေလိုက်ပြီးတော့နာမည်လေးတွေအမျိုးမျိုးသာပြောင်းသွားတယ်တွေ့တဲ့တက်မဲ့ပုံအချင်းရချင်းကတော့မတူဘူးလားဒုနေတယ်ယထာဧကရတိဝယထာဧကတိဝသောရတပိစ္ဆမေဂေဟနာတောဧကတမိမေဂေကေတဝတိသေစိနေပိစ္ဆပိမေဂခေမဟွန်တိဥပမာလေးတစ်ခုဖွင့်ထားတယ်နော်ခိုးသားတယောက်ကလန်ခီ၅ခုမှခွပြီးတော့သူကဒုက္ခပေးနေတယ်ဒုက္ခပေးနေတဲ့အချိန်ကကျတော့ဒီခိုးသားတယောက်ကိုလန်ခီတစ်ခုကနေစောင့်ပြီးဖမ်းလိုက်တော့မိသွားပြီမိမိတက်လိုက်တဲ့အချိန်ခါမှာလန်ခီ၅ခုလုံးဟာအန္တရာယ်ကင်းမသွားဘူးလားကင်းသွားတယ်။ဧဝံစိဝါတောရိရတတဏယပရိညာတာယပိစ္ဆကမ္မကုဏိကောရကောပရိညာတောဟောတိ။အယံဧကပရိညာနာမဧဝံဤအတုစိဝါတောရိစိဝါတောရထရတတဏယရတတဏကိုပရိညာတာယပရိညာပညာသုံးမျိုးဖြင့်မိမိချာချထွတ်တွင်ဖြင့်ဒီကတိရှိသောပိစ္ဆကမ္မကုဏိကောရကောအာယုငါဘကမ္မဂုဏ်တရားတို့ကိုမိတော်ရင်ဖြစ်ပေါ်လာသောတွေ့တတ်တမဲ့မှုရာဂတရားကိုပရိညာတော်ပိန့်ချ၍တိပိတိပိဖြစ်သည်သာလျှင်ဟောတိဖြစ်ပေ၏ဣတိယံဤကဧကပရိညာနာမဧကပရိညာမိ၏ပရိညာတစ်မျိုးဤပဲနော်ဒီတော့ရတ္တတဏကိုရတ္တတဏဆိုတာကဇိဝဒ္ဒရကိုအခြေခံပြီးဖြစ်ပေါ်လာတဲ့ရာဂပဲဒီရတ္တတဏကိုပရိညာပညာသုံးမျိုးဖြင့်ပိန့်ချချတိခဲ့မယ်ဆိုရင်အာယုငါးပါးကာမဂုဏ်တရားလို့၅မျိုးတို့အပေါ်၌တွေ့တံမေမောနေတဲ့ပိစ္ဆကာမဂုဏိကရာဂကိုလည်းပိန့်ချတိပိပဲဖြစ်တယ်ဒီပိုင်းလေးကတော့အထုသဖြင့်အရိယာမေစိတ်ခန္ဓာအပိုင်းကိုအထုသဖြင့်ရည်ညွှန်းထားပါတယ်နော်ယောဂဝဆရာပုဂ္ဂိုလ်ကပထမအာယုံ6ပါးပေါ့အာယုံ6ပါးကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ယုံနာဓမ္မသင်္ခယုံတရားအနန္တရားတွေကိုသိသိရတယ်ယုံတရားတွေကိုပထမသိသိရတယ်ဒုတိယဒီအာယုံ6ပါးယုံတရားတွေကိုခွဲရန်ချလိုက်တဲ့အချိန်ကမှအာယုံ6ပါးဖြစ်ပါတယ်ဒီအာယုံ6ပါးကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အနန္တရားတွေကိုဆက်လက်သိသိရတယ်အဲဒီယုတ်နံတွေကိုသိသိပြီးတဲ့အချိန်ကမှအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကောဒီယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ဝိပဿနာရှုလိုက်ပြီးဝိပဿနာဉာဏ်ဤအစစ်စစ်တက်သွားလိုက်တာနောက်ဆုံးရှုွက်တွေကုန်ပြီဟောသင်္ခါရဘက်ကဉာဏ်တို့ဆိုက်ပြီးဆိုကြဆိုထိုအချိန်ခါမှမိမိကဇိဝဒ္ဒရကိုအကြောင်းပြုပြီးဇိဝဒ္ဒရမှာဖြစ်ပေါ်လာတဲ့ဒီရတ္တတဏှာဥဆောင်နေတဲ့နံတရားတွေကိုသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ဝိပဿနာရှုတယ်ဆိုကြဆို
အဲ့ဒီချိန်ကမှအရိယာမဲ့ဆက်ခဲ့မဲ့ဆိုရင်တဲ့နော်တဏှာတစ်ခုကိုအရိယာမဲ့တရားကပယ်ရှားနိုင်ခဲ့ရင်တဏှာအလုံးအဲ့ဒီချိန်ကမှဂုံသွားပြီလို့ဒီလိုဆိုလို့လည်းဘာဖြစ်လို့လဲတဏှာချင်းအတူတူပဲရတ္တယုံကိုတွေ့တာတဲ့တဏှာကိုရတ္တတဏှာလို့ခေါ်တယ်ရူပယုံတွေ့တာကကြတော့ရူပတဏှာလို့ခေါ်တာပဲနာမည်သာကွဲသွားတဲ့တဏှာချင်းကတော့မတူဘူးလားအတူတူပဲဒါကြောင့်တဏှာတစ်ခုကိုသိအောင်သာတတ်ပါဒီတဏှာသိပြီဆိုရင်တဏှာအလုံးကုန်သွားဘူးလားကုန်သွားတယ်ဒါကိုဧကပရိညာလို့ခေါ်တယ်နော်နောက်တစ်ခုကဲသဗ္ဗပရိညာဆိုတာကဘာလဲပဋိပခိဋ္ဌပိဋ္ဌဘာဒတမဟိဧကတမဟိဝါပိသကမ္မကုဏိကရာကောလဘတိပဋိသဘိအတွင်း၌ပခိဋ္ဌပိဋ္ဌဘာဒတမထဲသွင်း၍ထာအပ်သောဆွမ်း၌ဧကတမဟိဝါပိသကမ္မကုဏိကရာကောဧကတမိယေဝပိဉ္စကာမကုဏိကရာဂတရားကိုလဘတိရရှိနိုင်ပါပေ၏ဧကတမိယေဝတခုတည်းသောသဘိတ်အတွင်း၌ပင်လျင်ပိဉ္စကာမကုဏိကရာဂောပိဉ္စကာမကုဏိကရာဂတရားကိုလဘတိရရှိနိုင်ပါပေ၏သဘိတ်ထဲမှာဆွန့်ထည့်ပြီးအဲ့ဒီဆွန့်တစ်မျိုးတည်းကိုအာယုံယူပြီးတော့ပိဉ္စကာမကုဏိကရာဂခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ရာဂ၅မျိုးလုံးရနိုင်တယ်ဘယ်လိုလဲပရိသုဒ္ဓံတဝတဝနံဩလောကေယတောရူပရာဂောဟောတိတဝရှိဥစ္စာအတ္တထိုယံတော်ရဲ့တဏ္ဍ၌ပရိသုဒ္ဓံစင်ကြဲသောဝဏအယောင်အစင်ကိုဝဏဆွဲ့ရဲ့အယောင်အစင်ကိုဩလောကေယတောကြည့်ရှုသောပုဂ္ဂိုလ်ရဲ့ကြည့်ရှုသောတတ္ထထိုယံရဲ့တဏ္ဍ၌ရူပရာဂောရူပယုံအပေါ်၌တွေ့တမ်းမုန်းနေတဲ့ရာဂတရားသည်ဟောတိထင်ရှားဖြစ်ပေါ်၍လတ်တပိ၏ထည့်ထားတဲ့ဟင်းလေးကအယောင်စင်းကတိတ်ကောင်းနေဝင်းနေတယ်ဆိုကြပါစို့နော်အယောင်စင်းလေးတိတ်လှနေတာကိုသာယာပြီတခါတည်းရန်ကြတော့အယောင်စင်းကမကောင်းမြန်ဘူးစီကလည်းအပေါ်ဝိတ်မနေဘူးစီလည်းမပါဘူးဘာမှလည်းမသိဘူးဟင်းလေးကလည်းဘယ်လိုချက်ထားမှ